11 broadcast တွေကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်။ကျူမေလေးတွေလှစေခြင်းဆိုတဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ Fashion ဆိုတာမိမိကိုယ်ကိုမိမိလှပနေစေရုံ၊ကြည်ကောင်းနေစေရုံနဲ့အတွက်တည်းမဟုတ်ပါဘူး။တစ်ခါတလေမှစိတ်ညစ်ညူရာမျိုးတွေရှိခဲ့မယ်ဆိုလို့ရှိရင်ကိုမဝေဖူးတဲ့ Fashion ပုံစံတွေကိုဝတ်ဆင်တာ၊ကိုမပြင်ဆင်မှုတဲ့အပြင်ဆင်လေးနဲ့ပြင်ဆင်လိုက်မယ်ဆိုလို့ရှိရင်စိတ်သက်သာရရစေပါရစေ။ဒါကြောင့်မလို့လူတိုင်းအတွက် Fashion ဆိုတာအရင်ကပဲရည်ကြည်ပါရစေ။ဒါကြောင့်ဒီတစ်ပတ်ရဲ့ကျူမေလေးတွေလှစေခြင်းဆိုတဲ့အစီအစဉ်မှာတော့ဒီဇိုင်နာမြောက်ပွင့်ဖြူနဲ့တွေ့ဆုံမှုအစီအစဉ်ထားပြီးတော့သူ့ဘလုံးဝတ်ဆောင်ဒီဇိုင်းတွေဖန်တီးထားမယ်ဆိုတာကိုအတူတူကြည့်ရှုလိုက်ရအောင်။